ဟိုငါကိုယ်တိုင်လည်းအခုလည်းကျမရဲ့ရန်သိမကောင်းတော့ဟိုတိတ်ပြီးတော့ဟိုသိမထားမိဘူးပေါ့နော်အဲ့တော့ကြောင့်မလို့ဟုတ်ဖေးဖေးဘုမေလည်းအများကြီးပတ်မှုပေးခဲ့ရပေါ့နော်မင်္ဂလာပါဟိုလည်းဟိုတော့လည်းအကျဉ်းနဲ့ပါတယ်ပြီးတော့မချီပြားဒီကသူစစ်ပုံပေါ်ပေးရဆရာဝိုင်းအောင်လည်းကြည့်တော့မမျော်လင့်ထားလဲဆိုတော့ဟိုဟာကိုယ်မိုင်တော့ပေါ့နော်မိသားစုကိစ္စမှာတိုင်နဲ့နည်းနည်းလေးဟိုတော့ပေါ့နော်ဟိုဟာကိုယ်တိုင်လည်းအခုလည်းကျမရဲ့ရန်သိမကောင်းတော့ဟိုတိတ်ပြီးတော့ဟိုသိမထားမိဘူးပေါ့နော်အဲ့တော့ကြောင့်မို့လို့ဟုတ်တော့တတိယနော်ဒီကညာရန်တရီဟုတ်ကဲ့ပါကိုမင်းမင်းဖြစ်လာဖို့အတွက်ကဟိုကဖေရဲ့ support ရအောင်ဘာလို့လဲပေါ့ဟုတ်ဖေဖေဘယ်မေးလဲညာပြန်မပေးခဲ့ရပါတော့ဟိုနော်တဲဇူနီတစုကြော်ပြီပေါ့ဟုတ်ကဲ့ကျေးဇူးအားပေးကြပြည့်တက်ကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါကျေးဇူးပါ